2022ခုနှစ်မှာမြန်မာနိုင်ငံကိုရန်ကုန်ပြည်ပဆိုင်လေးစိတ်ကနေနိုင်ငံသားခီးတဲ့တပ်တန်းကျော်စံချိန်တင်ဝင်ရောက်ခဲ့ပါတယ်။2022ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေဒီဇင်ဘာလကုန်ထိနိုင်ငံသားခီးသွားဝင်ရောက်မှုတပ်တန်းကျော်ရှိခဲ့ပြီးယမန်နှစ်တစ်နှစ်လုံးရဲ့ပြည်ပခီးသွားဝင်ရောက်မှုထက်ကျော်လွန်ခဲ့တာဖြစ်ပါတယ်။2022ခုနှစ်ဇန်နဝါရီလကနေဒီဇင်ဘာလကုန်ထိရန်ကုန်ပြည်ပဆိုင်ရာလေးစိတ်ဝင်ပေါက်မှာမြန်မာနိုင်ငံကိုနိုင်ငံသားခီးသွားတပ်တန်းကျော်ဝင်ရောက်ခဲ့ပြီးဂျမန်နှင့်2023ခုနှစ်ပြည်ပခီးသွားဝင်ရောက်မှုဟာ9သိန်းကျော်သာရှိခဲ့တာဖြစ်ပါတယ်။အဆိုပါနိုင်ငံသားခီးသည်များမှာထိုင်းနိုင်ငံကနေခီးသွားဥယျာဉ်3သိန်း6000ကျော်နဲ့အများဆုံးဝင်ရောက်ခဲ့တာဖြစ်ပြီးဂျမန်နှင့်ကထက်ပိုမိုဝင်ရောက်ခဲ့တာဖြစ်ပါတယ်။ဒုတိယဝင်ရောက်မှုအများဆုံးနိုင်ငံကဂျပန်နိုင်ငံဖြစ်ပြီးတရုတ်နိုင်ငံကတတိယခီးသည်ဝင်ရောက်မှုအများဆုံးနိုင်ငံဖြစ်ခဲ့တယ်လို့ရန်ကုန်ပြည်ပဆိုင်ရာလေးစိတ်လူဝင်မှုကြီးကြပ်ရေးဌာနမှတာဝန်ရှိသူကပြောကြားခဲ့ပါတယ်။